言呗，言呗我得有咯，非常非常，就那言变变呢，看那哪有钱呢？我非常累，想休息一下。我非常累，想休息一下。我就那个非常累，言变变呢，想录起码的休息一下，看那里哪有钱嘛的？第别的那个言一句的，这个问题非常重要。这个问题非常重要。这个问题第别的那个叫做非常言没重要，言一句吧的。杜个一股呀的言在的，他非常喜欢游泳。他非常喜欢游泳。他杜个非常言没喜欢在吧的。游泳一股呀的言在吧的。杜个言啦吧的，她非常漂亮。她非常漂亮。她杜个非常言没漂亮。啦吧的，杜妈个啵နော်မင်္ဂလိ啵နော်言啦吧的。ပြီးရင်နောက်ဆုံးတစ်ခုကကြတော့နော်ကျွန်တော်အရင်ပဲဝမ်းတာတယ်ပျော်ရွှင်တယ်我非常高兴。我非常高兴。我ကျွန်တော်က非常အရင်ပဲ高兴ဝမ်းတာတယ်ပျော်ရွှင်တယ်နော်အရင်ပဲဆိုတဲ့အသုံးနှုန်းပေါ့နော်ဒါဆိုရင်မိတ်ဆွေတို့ကကြတော့ကိုယ်နဲ့ကန့်ညီတဲ့အချိန်နဲ့ကိုယ်နဲ့ကန့်ညီတဲ့အချိန်ခါမှာတွားပြီးတော့သုံးလို့ရပါပြီနေ့စဉ်အလွယ်လေးသုံးလို့ရတာပေါ့နော်မိတ်ဆွေတို့ကကြတော့အလွယ်လေးကိုအရင်ကြက်သွားပါအလွယ်လေးတွေကိုမြတ်မြတ်ပြောနိုင်မှပဲကိုကကြတော့အခက်လေးတွေကိုဖြည်းဖြည်းချင်းလေးလာလို့ရမှာပါအလွယ်လေးတွေကိုမရဘဲနဲ့အခက်လေးတွေကိုပဲတွားကြည့်နေတယ်ဆိုရင်တော့ကိုကပြောတတ်ဖို့မလွယ်ဘူးပေါ့နော်အဲ့ခါကျတော့အလွယ်လေးတွေကိုမြတ်မြတ်ပြောတတ်အောင်သူများနဲ့ပြောတတ်ဆိုတတ်ရှိအောင်အရင်ဆုံးကိုလုပ်ပါဒီခါကျမှခက်တဲ့ဟာလေးတွေကိုလေ့လာပါနော်အားလုံးကိုကျေးဇူးတင်ပါတယ်ရှေ့ရှေ့တခြားတီချက်ကြိုလေးပါ